နာဖာနဲ့အပြစ်ခရစေးလှူထားတဲ့ကရင်ရွချမ်းအကောင်စီကနေချာစောက်တပ်ဖွဲ့ဖို့ကိုထပ်မံညှိဆွလိုက်ပါတယ်။ဒီကြောင့်ဥမောင်းတူကသတင်းပေးပို့ထားပါတယ်ခင်ဗျ။နာဖာစစ်ဆိုးရကနေချာစောက်တပ်ဖွဲ့မဖွဲ့ကိုနောက်ဆုံးရက်သတ်မှတ်ပေးထားတဲ့စတေမာလာတရက်နေ့အမီကရင်ငင်းချမ်းအကောင်စီပြောခွင့်ရသူကအခုလိုနေချာစောက်တပ်မဖွဲ့ဘူးလို့ထပ်မံပြောဆိုခဲ့တာပါ။ကျွန်တော်တို့ငင်းချမ်းအကောင်စီဘူဌာနချုပ်ထုတ်ကိုကိုမျိုးမှာကျွန်တော်တို့ဒီစီးပွဲလုပ်ကြတယ်တပ်ဖို့တမှုတွေအားလုံးပေါ့လေအရင်ကပြည်သူနဲ့လည်းလုပ်ခဲ့တယ်ပြည်သူကနေပြီးတော့ကျွန်တော်တို့တောင်းကျွန်တော်တို့ကောင်းဆောင်တော့ဗိုလ်ချုပ်ကြီးဟာဥစ္စာကိုထိမောင်နဲ့ကျွန်တော်တို့အားလုံးကိုပြောတယ်နေကြားဆောက်ကိုမလုပ်ပါနဲ့နေကြားဆောက်လုပ်လို့ရှိရင်ကျမတို့ဘဝတွေအကုန်လုံးကဒီဆက်ပြီးတော့ဥစ္စာဆုံးရှုံးမှုနဲ့နော်ဥစ္စာဘာမှဟိုအည်ဖတ်မရပဲနဲ့အကုန်လုံးရှစ်ဆက်ပြီးတော့ဒုက္ခရမယ်ဆိုတော့ပြောခဲ့တယ်အခုတခါကျွန်တော်တို့စစ်တပ်နဲ့ကျွန်တော်တို့အဖွဲ့သားရင်းနဲ့စကားပြောကြည့်တော့မနေ့ကလည်းဆုံးဖြတ်ချက်ကပါလဲဆိုလို့ရှိရင်လုံးဝဒီနေကြားဆောက်တက်ကိုလက်မခံဘူးသူတို့တောင်းဆိုလာကြတယ်ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့မနေ့ကဆုံးဖြတ်ချက်ကတော့လုံးဝဒီနေကြားဆောက်တက်ကိုလက်မခံဘူးပဲကရင်ငင်းကြီးရဲ့ကောင်စီကိုစလဲဒီကိုဩဂုတ်လ24ရက်နေ့ကမော်လမြိုင်ခေါ်ပြီးစစ်ဖက်ရေးရလုံညုံရေးကောင်စီကြီးကဲဒုတိယဗိုလ်ချုပ်ကြီးရဲမြင့်ကနေကြားဆောက်လက်မခံရင်စစ်ရေးရရေးယူသွားမယ်လို့ပြောဆိုထားခဲ့တာလည်းဖြစ်ပါတယ်ဗိုလ်ချုပ်ကြီးထိန်မောင်ကောင်းဆောင်ကရင်ငင်းချမ်းရေးကောင်စီကတော့နားဖဘက်ကတိုက်လာရင်ပြန်လဲခုခံမယ်ဆိုပါတယ်ကျွန်တော်တို့အနေနဲ့သီးခံပြီးတော့เนาะငင်းချမ်းရေးကိုကျွန်တော်တို့ကဆက်ပြီးတော့တိုင်ဆဲသွားမယ်ရပ်တည်သွားမယ်ဘောသတိငင်းချမ်းရေးကကျွန်တော်တို့တယောက်တည်းတည်ဆောက်တာမဟုတ်ဘူးဒီအစိုးရဘက်မှာလည်းကျွန်တော်ပြောပြမယ်ဆိုလို့ချင်းဗိုလ်မှူးကြီးမြတ်ထွန်းတို့ဗိုလ်မှူးကြီးမြင့်ရှိဦးတို့เนาะဗိုလ်ချုပ်နေလင်းတို့ဟောအပါဝင်တိုင်းမှုတို့တက်နိုင်မှုတို့အပါဝင်သူတို့လည်းစူးစမ်းပြီးတော့သူတို့ဒီငင်းချမ်းရေးကိုကျွန်တော်တို့နဲ့စူးစမ်းခဲ့တယ်အသက်နဲ့ရင်းပြီးတော့လှုပ်သွားတဲ့ဟာကိုပြက်လုံနဲ့ပြက်ပြီးတော့เนาะတခြားရှုပ်ထွေးရတာတွေဖြစ်လာမယ်တိုင်းပြည်ပြည်သားတွေဒုက္ခရောက်မဲ့ဟာတော့ကျွန်တော်တို့ကလုံးဝတော့ဒါတော့လက်မခံဘူးအဲ့တော့ရှေ့ဆက်ကျွန်တော်တို့ကိုကြမ်းကြမ်းတမ်းတမ်းနဲ့လှုပ်လာမယ်ဆိုရင်တော့ကျွန်တော်တို့ဘက်ကလည်းဥစားတုံ့ပြန်ဖို့ရောတောင်းဖို့ရောခုခံဖို့ဆိုတာတော့ဝင်မလေးပါဘူးနားပါစစ်ဆိုးရဟာမူပြည်ပါတီကိုလည်းစတေမာလာတရက်နေ့မှာနေကြားဆောင်တက်ဖွဲ့မဖွဲ့အကြောင်းပြန်ရမယ်လို့ယာသံပေးထားပါတယ်အလားတူဒီကေဘီတက်မှာငါဘူနှကမ်းမွေးခေါ်ဆိုလာဖွဲ့အဖွဲ့ကိုလည်းနေကြားဆောင်တက်လက်ခံဖို့ဖိအားပေးနေပါတယ်တချိန်တည်းမှာပဲ KIO ကချင်လွတ်လပ်ရေးအဖွဲ့ရှမ်းပြည်တမတော်မြောက်ပိုင်းတို့ကိုလည်းစတေမာလာတရက်နောက်ဆုံးထားနေကြားဆောင်တက်လက်ခံဖို့တောင်းဆိုနေတာပါဒီလိုတောင်းဆိုခံထားရတဲ့တိုင်းရင်းသားအဖွဲ့တွေတဲကKIO ကတော့ပြန်လည်လက်နဲ့ကင်သွားမယ်လို့ကြေညာပြီးပါပြီ။အလားတူမွန်ပြည်သစ်ပါတီကလည်းဩဂုတ်လ30မှာအစည်းအဝေးလုပ်ပြီးနေကြားဆောင်တက်လက်မခံရေးဆုံးဖြတ်ခဲ့ကြပြီလို့မွန်ပြည်သစ်သတင်းရက်ွက်တွေကပြောပါတယ်။တပြိုင်တည်းမှာပဲ DKBA ဆိုလာပွဲခေါ်ဘိုးနှကမ်းမွေးအဖွဲ့ဘိုးထိန်မောင်ရဲ့ကရင်ငင်းချမ်းရေးကောင်စီတို့ကလည်းနားအဖကစီရေးတုံတိုက်ခိုက်လာရင်ချီးသမျှအင်အားနဲ့ပြန်လည်ခုခံမယ်လို့ပြောဆိုနေကြတာလည်းဖြစ်ပါတယ်ခင်ဗျာ